ဒီနေ့အတွက် MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့သုံးနှစ်စာပေါင်းလုံးမဲ့မြမအုပ်ရှင်အကယ်ဒမီစုပေပွဲအတွက်ရွေးချယ်ခံရတဲ့ရွှေချိုမောင်မဲ32ယောက်စီရင်ကြီးညာလိုက်တဲ့သတင်းကားငါးစီးသူ၂ယောက်ကမင်္ဂလာတုံမြို့နယ်ဇေကဘာအိမ်ရောင်ဝင်းအရောက်မှာရင်မောင်းကိုအုပ်ခဲနဲ့ထုပြီးတက္ကစီကိုလှုပ်သွားတဲ့သတင်းမင်္ဂလာလုံးလေးစိတ်ကိုမြို့ပြ PDF အုံဖွဲ့ကရှော့တိုက်ဒုံ9လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပြီးတက်တွင်းမနက်တေကိုဆက်ပစ်မဲ့လို့ကြေညာထားတဲ့တဲ့မြန်မာလူကကူးကန်းနေလက်ထက်ကနေတရုတ်နိုင်ငံသားကိုပြန်ကယ်တင်နိုင်ခဲ့တယ်လို့တရုတ်အစိုးရပြောတဲ့တဲ့တိုက်ပွဲတွေကြောင့်မြန်မာနိုင်ငံဘက်ကနေထိုင်းနိုင်ငံဘက်စီထွက်ပြေးဝင်ရလာတဲ့9000ကျော်ရှိလာတဲ့တဲ့နဲ့အခုဗန္နာနှစ်မှာကာကွယ်ရေးဝန်ကြီးဌာနကကျပ်9635ဘီလီယံကျော်သုံးဆမှာဖြစ်ပြီးအရင်နှစ်ထက်ကျပ်1938ဘီလီယံကျော်ပိုမိုသုံးဆမယ်ဆိုတဲ့အကြောင်းတဲ့တွေကိုတင်ဆက်ပေးသွားမှာပါသုံးနှစ်စာပေါင်းပြီးမဲ့မြမအုပ်ရှင်အကယ်ဒမီထူးချွန်စုပေပွဲကိုမေလ6ရက်ကျရင်နေပြည်တော်မှာလုပ်မှာဖြစ်ပြီးအဲ့ဒီအတွက်ရွေးချယ်ခံရတဲ့ရွှေချိုမောင်မဲ32ယောက်စီရင်ကိုဧပြီလ6ရက်နေ့မှာမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကတရားဝင်ထုတ်ပြန်ကြေညာပြီးဧပြီလ20ရက်လောက်မှာစတင်ပြီးလေ့ကျင့်မှုတွေလုပ်ရတော့မှာပါရွှေချိုရွေးချယ်ခံရတဲ့အမျိုးသား15ယောက်ထဲမှာတော့ပိုင်စစ်မှုဖြိုးမင်းစော်ခပိုင်သက်အောင်စော်ဖုံးပြေခရှင်ဖုံးပြေစားတဲ့သူတွေပါဝင်ပြီးအမျိုးသမီး18ဦးထဲမှာဆိုရင်တော့ချူးမြသွယ်ခစီဆန်ကျော်စောလင်းလက်ခွန်းချူခရွှွန့်လက်ရီဖူးနုံနုံပြည့်ဝေရှင်တို့ပါဝင်တာပါလက်ရှိရွေးချယ်ခံထားရတဲ့32ယောက်နဲ့အရင်နှစ်ကရွေးချယ်ခံထားရပြီးပြန်လာလျှောက်တဲ့8ယောက်စုစုပေါင်းအယောက်40ကရွှေချိုဖြစ်ပါသွားမှာဖြစ်ပါတယ်အကယ်ဒမီရွှေချိုနောက်ဆုံးအဆင့်ရှင်ပြိုင်မှုမှာအကယ်ပြတ်တိုင်တွေအဖြစ်အကယ်ဒမီရန်အောင်အကယ်ဒမီရဲအောင်အကယ်ဒမီခန့်စီသူအကယ်ဒမီမေသန်းတို့အကယ်ဒမီမေတင်စာဦးနဲ့အကယ်ဒမီစိုးမြတ်သူစာတို့ပါဝင်ရွေးချယ်ပေးကြတာဖြစ်ပါတယ်ဧပြီလ6ရက်ကအသက်68နှစ်အရွယ်အမျိုးသားကြီးမောင်းလာတဲ့ ADBAN အမျိုးသားတက္ကစီရင်ကိုလူရွယ်နှစ်ဦးကငှားလာတာဖြစ်ပြီးတော့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတော်မြို့နယ်ဇေကဘာအိမ်ယာဝင်းအရောက်မှာရင်မောင်းကိုနောက်ကနေကျိုးတဲ့အတိုင်းလမ်းခေးအုပ်နဲ့ထုပြီးတက္ကစီကိုလည်းလုသွားတဲ့အပြင်ဖုန်းနဲ့ကားမောင်းလို့ရတဲ့ငွေကျပ်9000လည်းပါသွားခဲ့တာပါရင်မောင်းမျိုးသားကြီးကိုတော့ဇေကဘာငါးလမ်းမှာထားခဲ့တာဖြစ်ပြီးဖြတ်သွားဖြတ်လာလူတွေကဒဏ်ရာနဲ့သွေးတအားထွက်နေတဲ့လူနာကိုတွေ့လို့အကြောင်းကြားတဲ့အခါသွားပြီးကယ်ဆယ်ခဲ့တယ်လို့မြစ်တာအလင်းလူမှုကူညီအသင်းတာဝန်ရှိသူက MD News ကိုပြောပါတယ်ဒီလိုမျိုးဖြစ်စဉ်တွေမင်္ဂလာတော်မြို့နယ်ထဲခက်ဆဲဆဲဖြစ်နေတာဖြစ်ပြီးမလာတဲ့မှာတွေပလဲမျိုးသစ်အိမ်ရာအနားတဝိုက်မှာတက္ကစီကားအစီးလိုက်လှုပ်သွားတဲ့အမှု၃ချိန်ဖြစ်ခဲ့ပြီးတမှုနဲ့တမှုကဆယ်ရက်တစ်ပတ်လောက်ပဲကြာခဲ့တာဖြစ်ပြီးတော့ MD News ကမေးမြန်းချက်တွေအရလှုပ်တဲ့လူတွေထဲ5-6ယောက်လောက်ကပုံစံတွေတူနေကြတာမလို့တစ်ဖွဲ့တည်းကဒီလိုကားလှုပ်ရမှုတွေကျူးလွန်နေတာလို့ယူဆရတာပါအပိလာ6ရက်ည9နာရီကျော်အချိန်ကမြို့ပြတော်လှန်ရေးအဖွဲ့ BWM ရဲ့ပံ့ပိုးမှုနဲ့ Liberty Thunder Anonymous Mission Team Alpha တို့ပူးပေါင်းပြီးတော့မင်္ဂလာလုံးလေတပ်ကိုရှော့တိုက်ဒုံ9လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပြီးဒီလိုတိုက်ခိုက်တာကြောင့်ရန်ကုန်ပြည်ပဆိုင်ရာလေစိတ်လမ်းအမှတ်1မြေဆောင်1ရဲ့အနောက်ဘက်မီတာ300လောက်အကွာကွင်းမြေမှာတရားခုံမှာရှော့တိုက်ဒုံတစ်လုံးနဲ့ပြေးလမ်းရဲ့နောက်ဘက်မီတာ400လောက်အကွာတက္ကသိုလ်သူနာပြုဆေးတက္ကသိုလ်နဲ့လေစိတ်ခြံစီကိုအနာရေမြောင်းပေးမှာတရားခုံမှာရှော့တိုက်ဒုံတစ်လုံးပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်တယ်လို့သူတို့သုံးဖွဲ့အနေနဲ့တက်တွင်းတကြံမနက်တွေကိုတိုက်ခိုက်ဖို့တရားခုံမှာရှော့တိုက်ဒုံတွေအလုံးလောက်ရှိတယ်လို့လည်းသူတို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ပောက်ကွဲတာကြောင့်လူပစ္စည်းထိခိုက်မှုမရှိဘဲဖြစ်စဉ်ဖြစ်ပွားတဲ့နေရာအနာတဝိုက်ကနေတရားခုံမှာရှော့တိုက်ဒုံကိုရဲတန်အပိုင်းစားနဲ့တန်လူတန်စားတွေတွေ့ရှိခဲ့ပြီးတော့တက်မတော်သူနာပြုနဲ့ဆေးတက္ကသိုလ်ခြံစီကိုလေစိတ်ခြံစီကိုနာကကိုင်းတော့နဲ့မြက်ခင်းပြင်မှာမိလာမှုနဲ့ဖြစ်ခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံသားဟာမြန်မာနိုင်ငံကလူကုန်ကူးခိုင်းနေရဲ့မလုံပေးဆွဲဆောင်တာခံရပြီးတဲ့နောက်အွန်လိုင်းလိမ်လည်မှုလုပ်ငန်းတွေမှာဥပဒေနဲ့မညီတာတွေလုပ်ကိုင်မှုအတွက်ရှမ်းပြည်နယ်တာချီလိတ်ကိုပို့ဆောင်ခံခဲ့ရတာဖြစ်ပြီးတော့သူဟာအဖမ်းခံရတဲ့ကာလမှာအရိုက်ခံရတာအသက်အန္တရာယ်ချင်းချောက်ခံရတာမျိုးတွေအထိဖြစ်ခဲ့တာလို့ဆိုပါတယ်မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကသူ့ကိုကယ်ဖို့အတွက်မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးတော့ဘေးအန္တရာယ်ကင်းကင်းပြန်ကယ်ထုတ်နိုင်ခဲ့ပါတယ်တရုတ်နိုင်ငံသားတွေအနေနဲ့မြန်မာလူကုန်ကူးခန်းတွေရဲ့အဖမ်းကိုခံရပြီဆိုရင်မိသားစုအနေနဲ့တရုတ်ရဲတပ်ဖွဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့စီအကြောင်းကြားပေးဖို့လည်းတန်ယုံကထုတ်ပြန်ထားပါတယ်တက်ပီနယ်အတွင်းကလုံခြုံရေးသတင်းရင်းမြစ်တစ်ယောက်ရဲ့ပြောကြားချက်အရမဲဆောက်နဲ့မေရာမတ်ခရိုင်နေစီမြန်မာနိုင်ငံဘက်ကရောက်ရှိလာတဲ့စစ်ပြေးဒုက္ခသည် 9,428 ဦးရှိလာပြီလို့သိရပြီးထိုင်းအနာပိုင်တွေကမေရာမတ်ခရိုင်ထဲမှာစစ်ပြေးဒုက္ခသည် 3,264 ယောက်အတွက်ခဏနေထိုင်ဖို့နေရာ4နေရာနဲ့မဲဆောက်ခရိုင်ထဲမှာစစ်ပြေးဒုက္ခသည် 2,164 ယောက်အတွက်ခဏနေထိုင်ဖို့နေရာ6နေရာစီစဉ်ပေးထားပြီးအဲ့ဒီအထဲကလေးငယ် 800 လောက်ပါတယ်လို့သိရပါတယ်တိုက်ပွဲကလာနေတဲ့မဲဆောက်နဲ့မေရာမတ်ခရိုင်တစ်ခုစလုံးနဲ့ချီစံနေကြောက်ခဲ့တယ်လို့ထိုင်းအနာပိုင်တွေကပြောခဲ့ပြီးမြန်မာနိုင်ငံဘက်မှာလည်းလက်ရှိအခြေအနေတိုက်ပွဲတွေဆက်ဖြစ်နေတာမို့လို့စစ်ဘေးရှောင်တွေထပ်ရောက်လာနိုင်တယ်လို့လည်းသတင်းတွေမှာဖော်ပြထားပါဗျာလ
Leshi Natana said, Don't Hanus Lipanani Macago, you need Tanaga, Jet, Naran Chow, Tonsanga Billion Jo, Tonsama Pibi, a Yenica, Tonga Tat, Jet, Tanguya, Tonsa de Billion Jo, Pudoma Pedalu, Dinito Biane, Natana said, Don't Hanus Lipanani, Pilanzuye, Banangu, Ya Tonsaya, Ubima, Pobia Tabi, Turia Amazon Pier, Simagane, Banayuni Tanaga, Jet, Liran Dona, Nasane Billion Jo, Tomava. ဒီနောက်မှာပညာရေးဝန်ကြီးဌာနကကြက်2000တရာ85ဘီလီယံကျော်ပြည်ရေးဝန်ကြီးဌာနကကြက်980ဆန်5ဘီလီယံကျော်အပြင်နေဆက်ရေးဝန်ကြီးဌာနကကိုးဆက်3ဘီလီယံကျော်စသဖြင့်30မှာဖြစ်ပါတယ်။ကာကွယ်ရေးအနေနဲ့နှစ်စဉ်2ဘီလီယံလောက်သုံးလာတာဟာဘဏ္ဍာနှစ်စဉ်နှစ်လောက်ရှိပြီးဒီနှစ်မှာအရင်နှစ်ကထက်ကြက်ငွေဘီလီယံ1200ဘတ်သုံးမယ်ဆိုပေမဲ့ဒေါ်လာဈေးနဲ့တွက်ရင်တော့ဒေါ်လာ2ဘီလီယ
elu minzia pipi mele, dollar zine to you know, a yenit lube, satun de lube, yom at the washi de jow, bajalila do see why ibinashi de yoga sovare. Dinner at the rinde samuga dinia mapi babi, Naya de male, two jar at the rinde net, seven zazia jawarigo, and we knew the rinde tanaka disabida mapillo, sell a jishu nasimbo, take off yasikmia.